Lesson 5 Working with columns and row ကိုလေ့လာရအောင်ဒီမှာcolumns ရဲ့အကျဉ်းကျယ် row ရဲ့အနေအမြင့်ချိန်တာအဓိကနော်လေ့လာသွားမယ်ပြီးသွားလို့ရှိရင် inserting columns and row column အသစ်တွေနော်ထည့်ထည့်တာကြားထဲမှာထည့်ထည့်တာrow အသစ်တွေကြားထဲမှာထည့်ထည့်တာနော်ပြီးရင် column တွေ row တွေဖယ်ပစ်တာ column rows တွေကို freeze လုပ်တာနဲ့ unfreeze လုပ်တာကိုလေ့လာရအောင် 5.1 adjusting column width ဒီထဲကပြောတဲ့အတိုင်းဆိုရင် column width ရဲ့အတိုင်းအတာက point အားဖြင့်နော်0ကနေပြီးတော့255ထိနော်ထားလို့ရပါတယ်နော်အဲ့တော့255ကတော့အကျယ်ဆုံးဖြစ်ပြီးတော့0ကတော့အကျဉ်းဆုံးဒီနေရာဖြင့်ဒါကဖွက်ထားတဲ့အနေထားနော် column ကိုဖွက်ချင်တဲ့အနေထားဆိုရင်0မှာထားလို့ရတယ်ပြီးသွားတဲ့အခါမှာပုံမှန်အပြင် column ရဲ့အခြေက 8.38 character နော်ရှိပါတယ် pixel အပြင်တော့72 pixel column rows ဆိုတဲ့ file လေးကို download လုပ်ရအောင် download ကြလာပြီအမှာ column D ကနေ column G ထိကို select လုပ်အောင်ပြီးလို့ရှိရင်နော်သူတို့နှစ်ခုကိုနှစ်ခုမကပါဘူး column ၄ခုလုံးကိုပြန်လူချက်အောင်နော်ဟုတ်လားဘယ်လောက်ထိလဲ17အထိကိုချက်ပြီးအောင်ဟုတ်ပြီ enable editing လုပ်ပါ column D ကနေ G ထိနော်ဒီမှာပါတွေ့ရလဲဒီ cell တွေထဲမှာတချို့ sharp တွေတန်းစီပြီးနေတယ်အဲ့ဒါအဓိပ္ပာယ်ကအထက်က data တွေကနော်များနေပြီးတော့မဆန့်တော့တဲ့အတွက်အဲ့လိုမျိုးနော်သင်္ကေတလေးနဲ့ပြတာဖြစ်တယ် column D ကနေ G ထိကို set လုပ်ပြီးသွားပြီဆိုရင်ဒီ G နဲ့ F ကြားတွေကို click လိုက် click ပြီး mouse လေးကိုဖြည်းဖြည်းချင်းဆွဲအောင်17ဆိုတော့အမှတ်လေးပေါ်လာတဲ့အထိနော်ဟုတ်ပြီရလာပြီအဲ့တော့လွတ်လိုက်ပါနော်ဒီ select လုပ်ထားတဲ့ column ၄ခုစလုံးကအကျယ်အတူတူပဲ17စီနော်ကျယ်သွားတာတွေ့ရပါတယ်ဆက်သွားအောင် adjust the row height ဒီခေါက်တော့ row 4တခုထဲကိုအမြင့်ပြောင်းပေးအောင်နော်အဲ့ဒါမလုပ်ခင်ဒီမှာ row height အကျဉ်းဆုံးကတော့0ဖြစ်ပြီးတော့အကျယ်ဆုံးက409ဖြစ်တယ်နော်ဟုတ်ပြီသူရဲ့ငကိုမူရင်းကဘာမှမချိန်ခင်ဆိုရင်တော့ 12.75 ရှိပါတယ်နော် okay row 4ကိုဘယ်လောက်ထိရွှေ့ပေးမလဲ33အထိရွှေ့ပေးအောင်အဲ့တော့ row 4ကို click ပြီးတော့သူရဲ့အောက်ကအနားလေးကိုနော်လာလိုက်တဲ့အခါမှာ4နဲ့5နဲ့ကြားထဲလာလိုက်တဲ့အခါမှာ pointer ကပုံစံလေးတစ်မျိုးပြောင်းသွားတယ်အဲ့ခါကျရင် mouse လေး click ထားပါအောက်ကိုဆွဲပါ33အထိ33အတိဟုတ်ပြီရပြီအဲ့ခါမှာတွတ်လိုက်နော်ဟုတ်ပြီဒါက row height ကိုချိန်ပြတာဖြစ်တယ်ဆက်သွားမယ် automatically adjusting column ဟုတ်ပြီဒီခါလေးချိန် column နဲ့အကျဉ်းကျယ်တွေဘယ်လောက်ချိန်ကောင်းမလဲဆိုတော့ကိုကမသိတဲ့အခါရှိတတ်တယ်နော်ခုနကတော့ပေးထားတယ်ဘယ်လောက်ထိချဲ့ပါဘယ်လောက်ထိနော်မြင့်ပေးလိုက်ပါဆိုတော့ပေးထားတဲ့အတွက်နော်ခက်ခဲမရှိဘူးပေါ့နော်ဒါပေမဲ့တစ်ခါလေးချိန်ပေးမထားဘူးအများအဖြစ်ပေးမထားကိုဘာကိုလုပ်တဲ့ဟာလဲဆိုရင်နော်အဲ့တော့ဘာလုပ်မလဲ automatic နည်းနဲ့ချိန်ပေးလိုက်ရတယ် column M ရဲ့ N ရဲ့ O ရဲ့အဲ့တော့ M ရဲ့ N ရဲ့ O ရဲ့ဒီအောက်ကအားတွေလည်း sharp တွေအများကြီးရှိတယ်ခုနလိုပါပဲဒါလည်းမဆန့်လို့ပါအဲ့တော့သူကို automatic ဘယ်လိုချက်မလဲဆိုရင် O နဲ့ P ကြားတဲ့ကိုလာပါဒီ
မြား point လေးရပုံစံပြောင်းရတယ်အဲ့နေရာမှာ mouse ကို click ပြီးဆွဲမဲ့စာနှစ်ချက်နေလိုက်နော် double click အဲ့ခါမှာဒီ column 3ခုကတော့ရွယ်စားတူချင်မှတူပါမယ်ဘာဖြစ်လို့လဲသူဆက်တဲ့အနေထားရောက်သွားလို့ရှင်နော်ဆက်တဲ့အနေထားရောက်သွားလို့ရှင်ဒီ Excel ကနေဆက်ပြီးတော့မချက်ပြီးတော့เนาะ October နည်းနည်းပိုတိုးတယ် November December နည်းနည်းပိုရှည်တဲ့အတွက် column ကလည်းပိုကျပါတယ်။ဟုတ်ပြီနောက်တစ်ခုသွားမယ် inserting columns and rows column တွေ row တွေထည့်ချင်တဲ့အခါဘယ်ကနေသွားမလဲเนาะOkay ဒီထဲမှာselection ဆိုတဲ့ file ကိုသုံးခိုင်းပါတယ်ဒီမှာ selection ကစောစောက selection နဲ့တူတာတော့မသိဘူးเนาะစောစောက selection lesson 4က selection တခုတွေ့လုပ်ခဲ့ပြီးဖြစ်တယ်ကြည့်ရတာတူပဲเนาะကိစ္စမရှိဘူးအဲ့ဒါကိုပြန်သုံးရအောင် column D ကို select လုပ်ပါတဲ့เนาะပြီးလို့ရှိရင်ဘာလုပ်မလဲ column D နဲ့ okay တစ်စင်ပြီးဆင်သွားလိုက်အောင် column D ကို select လုပ်မယ် column အဓိပ္ပာယ်ကC နဲ့ D ကြားထဲမှာ column အသစ်တစ်ခုထည့်မယ်နော် C နဲ့ D ကြားထဲမှာ column အသစ်တစ်ခုထည့်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဟုတ်ပြီ right click လုပ်ပြီးတော့ insert ကိုနှိပ်လိုက်ရအောင်နော်ဒါမှမဟုတ်ဒီဘက်မှာ insert ဆိုတာလေးရှိတယ် column ကိုထည့်မလား insert column ထည့်မယ်ဆိုရင် insert sheet column ကိုနှိပ်ပေးလိုက်ဒီမှာ column ကြားထဲမှာနော်ခုန save rep နဲ့ January ဆိုတဲ့ကြားထဲမှာ column C နဲ့ E ကြားထဲမှာတနည်းအားဖြင့်နော်ဒီမှာ column အသစ်တစ်ခုရပါတယ်နော်အသစ်လို့ပြောပေမဲ့ဒီနာမည်ကတော့ခုနနာမည်ပဲဒီညာဘက်ချက်ကcolumn D ကဘယ်ရောက်သွားလဲ column D ထဲကdata တွေကညာဘက်ကိုရွေ့သွားတာနော်ကောင်းပြီ row 2ကိုလည်း select လုပ်ပါအောင်တဲ့ပြီးလို့ရှိရင်ဟောဒီမှာစာရိုက်ခိုင်းတယ် region ဆိုတဲ့ဟာလေးနော်အားလေးမေ့သွားပါတယ်တစ်ချက် REGI ဝင် region အပြင် row 2ကိုလည်း select လုပ်ပါဆိုတော့ select လုပ်လိုက်ပြီ row 1 and 2ကြားထဲမှာလည်း row အသစ်တစ်ခုထည့်ချင်တယ်ဆိုပါစို့ပြီးတော့ row သွားမယ် insert sheet row ဆိုရင်လည်းပါရလာတယ် row အသစ်လေးတစ်ခုရလာတယ်အဲ့ထဲမှာဘာထည့်မလဲ today ဆိုတဲ့ function လေးထည့်အောင် function နဲ့ပတ်သက်ပြီးတော့မလေ့လာရသေးပါဘူးအဲ့တော့ဒီအတိုင်းခိုင်းတဲ့အတိုင်းပဲဟာလာကြည့်ပြီးတော့ရိုက်လိုက်ရမယ်เนาะ equal today ကွင်းစာကွင်းပိတ်ပြီးတော့ enter ရိုက်လိုက်ရောဒီနေ့ date ပေါ့နော်ဟာလာတန်းပြီးတော့ပေါ်လာတာတွေ့ရမှာဖြစ်တယ်နောက်ပြီးဆက်သွားရအောင် deleting columns and row ဒီခါလေးကြာရင် column တွေ row တွေကိုမလိုအပ်တဲ့ column တွေ row တွေကိုဖြတ်ပစ်ချင်တဲ့အခါရှိတတ်တယ်နော်အဲ့တော့ခုနထည့်လိုက်တဲ့ column နဲ့ row နဲ့ပြန်ဖယ်ကြည့်အောင်နော်ဒီ column ကိုဖျက်ချင်တယ်ဆိုရင် column ကို select လုပ်ပြီးဒီမှာ delete ဆိုတာရှိတယ် delete cell delete sheet columns နော် delete sheet အခုကတော့ column ကိုပဲ delete လုပ်ချင်တာဖြစ်တဲ့အတွက်နော် delete sheet column ကိုလုပ်ကြည့်အောင်နော်ဟုတ်ပါပြီ column ခုနကregion ဆိုတဲ့စလုံးရှိတဲ့ column က column တစ်ခုလုံးကိုဖြတ်လိုက်ပြီဖြစ်တယ်အခု row ကိုလည်းဖြတ်ကြည့်အောင် row 2ကိုခုနထည့်ခဲ့တာဖြစ်တယ်သူကိုပြန်ပြီး select လုပ်မယ်ပြီးရင် delete ကိုတွားမယ် delete sheet row ဆိုရင်လည်းပြတ်သွားတော့တွေ့ရပါတယ် okay now တခု freezing and unfreezing columns and row ဘယ် file ကိုသုံးထားလဲ selection ကိုပဲသုံးထားတွေ့ရတယ်နော် okay
selection ကိုပဲသုံးထားတွေ့ရတယ်ဒီမှာကြည့်ရအောင် row တွေတော်တော်များများနော်ထဲမှာစာရိုက်ထားတယ် row 100 101အထိနော်ဟာလာသွားတာတွေ့ရတယ်အဲ့တော့တကယ်လို့အောက်ကဟာကိုသွားပြီးတော့ကြည့်တဲ့အခါကျတော့ဘာဖြစ်လဲဒီကစာသားတွေနော်ဘယ် column ကဘယ်လာလဲဆိုတော့မတွေ့ရတော့နော်ဒီဘက်ဆိုလဲရွှေ့လိုက်မယ်ဆိုရင်ဒီဟာကဘယ်သူနဲ့ဆိုင်တယ်လဲနော်ဘယ် invoice number နဲ့ဆိုင်လဲ sales rep ဘယ်သူလဲစအဖြစ်နော်ဟာလာအဲ့ဒါတွေက꿰ပါတယ်အဲ့တော့ခါလေးကျရင်ဥမာအနည်းဆုံး invoice number ကိုနော်အထဲဝင်မသွားအောင်ဘယ်လိုလုပ်မလဲ freeze လုပ်ထားလို့ရအောင်နော်အဲ့တော့ column A ကို select လုပ်ပါပြီးရင် view ကိုသွားပါအဲ့တော့ freeze pane ကိုသွားပြီးတော့ freeze first column ကိုလုပ်ရအောင်နော် first column ဆိုပထမ column ပါနော်အဲ့တော့ဒီကနောက်ဟိုဘက်ဒီဘက်ရွှေ့ကြည့်လိုက်အဲ့ column ကတော့အထဲထဲဝင်ရတဲ့အထဲမှာမပါတော့ဘူးနော်Okay ဒီခါ row 2ကို select လုပ်ရအောင် freeze pane ကိုသွားပြီးတော့ row 2ကို select လုပ်မယ်ပြီးတဲ့အခါမှာ view ကိုသွားမယ်အခုန freeze လုပ်ထားတဲ့ဟာကိုပြန်ဖယ်ရအောင်နော် unfreeze ပြန်လုပ်ရအောင် unfreeze pane ဆိုရင်တော့ဒါခုနလိုပဲပုံမှန်ပြန်ဖြစ်သွားပြီ row 2ကိုသွားရအောင် freeze pane ကိုသွားပြီးတော့ freeze top row နော်ကိုလည်းလိုက်ရောဘာဖြစ်သွားလဲအပေါ်အောက်ရွှေ့တဲ့အခါမှာဒီကကြံခဲ့တယ်နော်ဟာလားသူကရွှေ့မသွားတော့ဒီ row 1ကဒါက freeze လုပ်တယ်လို့ခေါ်ပါတယ် freeze ပြန်လုပ်ရအောင် unfreeze ဆိုရင်တော့ငကိုအတိုင်းပြန်ဖြစ်သွားမယ်အဲ့တော့ဒီ row 5အထိကို freeze လုပ်ကြည့်အောင်နော်အဲ့တော့row 5ရဲ့အောက်ကနော်ဒီ row ကို select လုပ်အောင်ပြီးရင်ဘာလုပ်မလဲ freeze ကိုပါမယ် freeze pane ကိုနှိပ်လိုက်နော်အဲ့ခါမှာနော်ဒီအပေါ်က row 1ကနေ5ထိက freeze လုပ်တည်တာဖြစ်တယ်နော်ဒီဘက်ကျတော့ကဒီဘက်ရွှေ့ရင်တော့ freeze မလုပ်ထားဘူးနော်ဒီဘယ်လိုပြောရမလဲ column ကို freeze မလုပ်ထားဘူး row ကိုပဲ freeze လုပ်ထားဖြစ်တယ်အဲ့တော့ unfreeze ပဲလုပ်ကြည့်အောင်တကယ်လို့များဒီ column A ကို freeze လုပ်ချင်တယ်ဆိုရင်တော့ဘာလုပ်မလဲ column B ကို select လုပ်ရအောင်ပြီးလို့ရှိရင်ဒီကနေ freeze pane ကိုနှိပ်လိုက်ရအောင်အဲ့ခါမှာခုနလိုပါပဲနော်ရလာအဲ့တော့ challenge လေးတစ်ခုပေးအောင်တကယ်လို့နော်တကယ်လို့row ရော column ရောတစ်ပြိုင်နက် freeze လုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲနော်အဲ့ဒါလေးကိုကြည့်ပြီးတော့အဖြေရှာကြည့်ပါနော်ဟုတ်ပြီပြီးရင် review exercise လေးလုပ်ပေးပါအဲ့တော့အားလုံးလုပ်လို့ရမယ်ထင်ပါတယ်နော်